ငါကချမင်းရဲ့တက်သားအိမ်ကိုငါတို့ကကိတ်မုံလို့ထင်နေတာငါတို့ကိုမနှိမ်နေရင်မင်းအိမ်ကပြိုကျသွားလိမ့်မယ်လိမ္မော်စီကိုတုံးပြီးငါတို့ကိုနှင်ထုတ်ပါငါကစင်ငါ့ကိုကြည့်ပြီးကြောက်မနေနဲ့ပြေးတော့မယ်ဆိုရင်လမ်းဖြောင်းတိုင်းအသေးမပြေးနဲ့ဦးဇက်ဆက်ကွေ့ကောက်ပြီးသားပြေးအဲ့လိုဆိုရင်ငါကမူးပြီးမင်းနောက်ကိုမလိုက်နိုင်တော့ဘူးငါကအခွန်မပါတဲ့ခရုပါငါကိုမတွေ့ချင်ရင်ကော်ဖီမုန့်တွေကိုငါရှိနေတဲ့နေရာတွေမှာဖြန်းထားလိုက်အဲ့ဒီအနက်ကငါပိုက်ကိုကလိထိုးသလိုဖြစ်စေလို့အဝေးကိုရှောင်ပြေးသွားလိမ့်မယ်ငါကဇီကွက်ညဘက်ငါမျက်လုံးတွေကိုမြင်ရင်တရေထင်မနေနဲ့အောင်မင်းအိမ်လာလေရင်ငါကိုလေးကွက်နဲ့မစော်နဲ့ငါကမင်းအိမ်ကကြွက်တွေကိုလိုက်ဖမ်းပေးနေတာငတုံးရဲ့ငါကလင်းတို့ငါကတိရဆန်သွေးကိုပဲစားတာပါငါနန်းတာမခံချင်ရင်အိမ်ပြတင်းပေါက်မှာကြက်သွန်ဖြူချိတ်ထားလိုက်အဲ့ဒီအနက်ကငါအာယုံကျော်ကိုဒုက္ခပေးလွန်းလို့မင်းအိမ်ကိုမလာတော့ဘူးငါကကဘာပေါ်မှာအမဲလိုက်အတော်ဆုံးပစင်းပါငါကိုဖမ်းဖို့မကြိုးစားနဲ့ငါမျက်လုံးကဘက်ပေါင်းစုံကိုမြင်ရတယ်ငါကိုဖမ်းလို့မမိပဲကြရှုံးခြင်းနဲ့နောင်တရသွားမယ်ငါကခနန်းငါကိုလက်နဲ့လာမကင်နဲ့မင်းလက်ချောင်းကိုစုပ်ပြဲသွားအောင်ငါညှက်ပစ်လိုက်မယ်ငါကိုဖမ်းချင်ရင်နောက်ကျောကနေငါကိုကင်ငါကဘေးတိုက်ပဲရှောက်တတ်တယ်ဆိုတာလဲမှတ်ငါကပြန်လွားငါတို့ကမင်းအိမ်ခေါင်မိုးမှာအတိုက်လာဆောက်တာမကြိုက်ဘူးလားဒါဆိုရင်စီဒီချက်အဟောင်းတွေကိုချိတ်ထားလိုက်အလင်းပြန်တာကိုငါတို့ကမူးနောက်ပြီးတခြားအိမ်ကိုပြောင်းသွားမှငါကခွေးရငါရေတာကပျော်လို့မဟုတ်ဘူးဗိုက်စာလို့ငါကိုတွေ့ရင်အသားလာမပြနဲ့ငါရဲ့မေးရိုးကမင်းရိုးကိုတော့ကြိတ်ဝါနိုင်တယ်ငါအစာမဖြစ်ချင်ရင်ငါနဲ့ဝေးဝေးနေငါကကလာအုပ်ငါကြောပေါ်အဖုထဲမှာရေရှိတယ်ထင်နေတာလားအဲ့ဒါအစီတွေပြငါကိုလာမစနဲ့ငါစိတ်တွေ့ရင်မင်းမျက်နှာကိုတနွေးနဲ့ထွေးပေးမယ်အဲ့ဒါကမင်းရဲ့အီးတဲ့ပုံနဲ့ဆိုတာတတိ